ပါပါရှင်2021ခုနှစ်စက်တင်ဘာလ22ရက်နေ့တနင်္ဂနွေနေ့မနက်ခင်းတိုင်းများကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံခရီးစဉ်ဒေသများလုံခြုံစိတ်ချပေးအနေနဲ့ကင်းစွာသွားလာလည်ပတ်နိုင်တဲ့ပကတိအခြေအနေမှများအသုံးပြုဆောင်ရွက်ကြရန်ဟော်တယ်ခရီးဝင်ကြီးဌာနနဲ့ခရီးသွားအဖွဲ့အစည်းများအားစစ်ကောင်းဆောင်မေးအောင်လိုင်းကတိုက်တွန်းပြောဆိုခဲ့ရတဲ့ဆိုရတဲ့အကြံဖက်စစ်တပ်အာဏာသိမ်းပြီးရ
ဒီနေ့ဆိုတဲ့သတင်းနဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားပါမယ်ရှင်မြန်မာနိုင်ငံခရီးစဉ်ဒေသများလုံခြုံစိတ်ကြပေးရနေခြင်းဆိုတာတွာလာလေပတ်နိုင်တဲ့ပကတိအခြေအနေမှန်များအောင်ခရီးသွားများထံအချိန်တိုအတွင်းတရှိစီမံနည်းလမ်းများအသုံးပြုဆောင်ရွက်ကြရန်ဟိုတယ်ခရီးဝင်ကြီးဌာနနဲ့ခရီးသွားအဖွဲ့အစည်းများအားစစ်ကောင်းဆောင်မရောက်နိုင်ကတိုက်တွန်းပြောဆိုခဲ့တယ်လို့သ
ဆက်တယ်မလာနေဆက်ခွနေအနေကနေပြည်တော်မှာကျင်းပခဲ့တဲ့ကမ္ဘာခရီးသွားလုပ်ငန်းတွေအခမ်းအနားတက်ရောက်လာတော့စစ်ကောင်းဆောင်ကပြောကြားခဲ့ခြင်းဖြစ်တယ်လို့သိရှိရပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်ဖြစ်ပေါ်လာတဲ့လက်နက်ကင်ပရိပက္ခများကြောင့်ကမ္ဘာအနေအရှိနိုင်ငံအနေဖြင့်မြန်မာနိုင်ငံဒေသအများအပြားတို့ခရီးသွားရောက်ခြင်းမပြုကြရင်အမေရိကန်နဲ့အနောက်နိုင်ငံများကလကောင်းတို့နိုင်ငံသားများအားဓာ
ဒီနေ့ကတော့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 
Pim, Landana Piasimumia Shini de Lo Dishi Abare. ထို့အခြေအနေများအောက်တွင်စစ်ကောင်းဆောင်ကခရီးသွားဒေသများဖေးကင်းကြောင့်ဝါဒပြန်ရန်ပြောဆိုလာခြင်းဖြစ်ပြီးပုဂ္ဂလိကခရီးသွားလုပ်ငန်းဆောင်ရွက်သူများကဝိုင်းဝန်းပူးပေါင်းဆောင်ရွက်ကြရန်တိုက်တွန်းခဲ့တယ်လို့သိရှိရပါတယ်။နိုင်ငံတကာခရီးသွားဝင်ရောက်မှုအနေဖြင့်ယမန်နှစ်ကတက်တန်းကျော်ရှိခဲ့ပြီးယခုနှစ်ထောင်နှစ်စက်လေးခုနှစ်ပထမငါးလအတွင်းမှာပဲငါးသိန်းကျော်ဝင်ရောက်ခဲ့တဲ့အတွက် ရခိုင်နဲ့တက်ခရီးတဲ့ဝင်ရောက်မှုပုံမတို့တက်လာမည်ဟုမျှော်လင့်နိုင်ကြောင်းလည်း၎င်းကပြောဆိုခဲ့တယ်လို့သိရှိရပါတယ်။နိုင်ငံစီးပွားရေးပြန်လည်ဥမော်လာစေရန်ဘက်ပေါင်းဆောင်ကဆောင်ရွက်လျက်ရှိရာစီးပွားရေးကိုအထောက်အကူဖြစ်စေတဲ့ခရီးသွားလုပ်ငန်းအားအလေးထားလှုပ်ဆောင်နေကြောင်းလည်း၎င်းကပြောဆိုခဲ့တယ်လို့သိရှိရပါတယ်။ဒါအပြင်နိုင်ငံဖွံ့ဖြိုးတိုးတက်ရန်အခြေခံကြဆုံးအချက်မှာ တိုင်းပြည်တည်ငြိမ်အေးချမ်းရေးဖြစ်ပြီးတိုင်းရင်းသားကောင်းဆောင်များကိုယ်တိုင်အစိုးရနဲ့လက်တွဲပြီးဒေသဖွံ့ဖြိုးရေးလုပ်ငန်းများတွင်ပူးပေါင်းပါဝင်ကြမည်ဆိုပါကတိုင်းရင်းသားဒေသများလျှင်မြန်စွာတိုးတက်ဖြစ်ထွန်းလာမည်ဖြစ်ကြောင်းလည်း၎င်းကပြောဆိုခဲ့တယ်လို့တင်ပြရရှိပါတယ်ရှင်။ နောက်ထပ်တဲ့တဲ့ဘောင်းနေနဲ့အကျန်းဖက်စစ်တပ်အာဏာသိမ်းပြီးရဲ့နောက်တက်ဖြတ်ခဲ့တဲ့ပြည်သူ9000နီးပါးတွင်အမျိုးသမီးနဲ့ကလေးငယ်2000နီးပါးပါဝင်ကြောင်းစက်တင်ဘာလ29ရက်နေ့တွင် NLD ပါတီကထုတ်ပြန်ခဲ့တယ်လို့တင်ပြရရှိပါတယ်ရှင်။အကျန်းဖက်စစ်တပ်အာဏာသိမ်းပြီးရဲ့နောက်စက်တင်ဘာလ15ရက်နေ့အထိတက်ဖြတ်ခဲ့တဲ့ပြည်သူ9000နီးပါးရှိပြီး NLD ပါတီဝင်အမျိုးသမီးနဲ့ကလေးငယ်ပေါင်း2000နီးပါးပါဝင်ကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ထူထောင်ခြင်း36နှစ်မြောက်အထက်မှအခမ်းအနားသို့တင်သွင်းတဲ့အစီရင်ခံစာမှာဖော်ပြထားတယ်လို့သိရှိရပါတယ်။အကျန်းဖက်စစ်တပ်ရဲ့ဥပဒေမဲ့မတရားဖမ်းဆီးနှိပ်စက်တပ်ဖြတ်ခံရသောပြည်သူ4000ရှိရာ66ဦးတွင် ပါတီဝင်151ဦးနဲ့အသက်မပြည့်သောကလေးတငယ်3951ဦးအမျိုးသမီး9သက်သက်ဦးတို့ပါဝင်ကြောင်းသိရှိရပါတယ်။အကျန်းဖက်စစ်ကောင်စီကပြည်သူနေအိမ်နဲ့ပိုင်ဆိုင်မှုများကိုဥပဒေမဲ့ချိတ်ပိတ်သိမ်းယူခြင်းနေအိမ်အတွင်းရှိပစ္စည်းတွေကိုခွင့်ပြုချက်မဲ့ခိုးယူဖျက်ဆီးခြင်းကြောင့်ပြည်သူ614ဦးရဲ့ပိုင်ဆိုင်မှုများချိတ်ပိတ်ခံရပြီးနေ့နာဆုံးရှုံးမှုပေါင်း1214ခုရှိကြောင်းအဆိုပါအစီရင်ခံစာတွင်
ကိုစားကိုဦးနဲ့ပါတီဝင်၂၅၀ဦးစုစုပေါင်းအဖွဲ့ချုပ်အဖွဲ့ဝင်၄၄၉ဦးရဲ့ပိုင်ဆိုင်မှုများကိုထိပ်ပိတ်တင်ယူခံရပြီးနေနာဆုံးရှုံးမှုပေါင်း၅၆၃ခုရှိကြောင်းသိရှိရပါတယ်။အကြံပေးစစ်ကောင်စီကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်များနဲ့အဖွဲ့ချုပ်ရုံးများကိုအထူးပြစ်မှတ်ထားကာချေမုံဖို့ ရှိရွေးချက်ရှိတဲ့အတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးများအကြိမ်တွင်ဖြည့်ဆည်းခဲ့ကြောင်းအဖွဲ့ချုပ်ဘဟုရုံးဖြန်ကုန်၃ကြိမ်
Dine bine yomia, sangajing, kayan yomia, mune yomia, the other set donjing, yaji yomia, the session jing, do pian, so bam, piercing wood jing bam, the yachal sangajing, she down, the shea barring. A jam pansagam, the yapi do miago, ubri me, media pansy kaya, pansy kaya do, the town shatam, the yakuna sali u, she nebi, two tedwin, a poeto body went to dogus a lady, a lizangaune, a poeto body went, not only a lizashi udo bam and alone. Lashi pansy can I at them a pretty do, galit and gay, ne young asa goone, pansy can mute the mean, not have the young asa don't bow and down to she are barring. A champion second see, so was on Julum Mumia a prime pidu rego, a charm may him pan they said the Piamumia, pidu miago, a shell and Micho the Piamumia Pippi, pidu miani miago, a charm may Micho Piasi Heza, not on the Saligunes at the Malasanga Niti, Ubri may Matia Pansi, they said the Piacayado, pidu lay down she a chaucer she would win, a quetto party went to Dogos Alena U, party went the Yakuna Une, a them a bit dog a leading it. ตองหวากูสังหาอูอมยตมีขวเนียตะเสร็จตะอูโดปาวินจองอสิงคันซาတွင်พอပြထားတယ်လို့သိရှိရပါတယ်ဒါအပြင်ပြည်သူများရဲ့နေအိမ်ပေါင်း 5,592 ရွေးချက်ရှိရှိကျူးလွန်နေကြကလေးငယ်တွေအပါအဝင်အယက်သားပြည်သူတွေအစုလိုက်အပြုံလိုက်တေဂျေပျက်စီးမှုတွေရှိနေတယ်လို့အစိုးရခန်းစာတွင်ပါရှိတယ်လို့တင်ပြရရှိပါတယ်ရှင်။နောက်ထပ်တင်ပြတဲ့ပုံအနေနဲ့မလေးရှားနိုင်ငံသားရဲ့ဝင်ကြီးမိုဟာမက်ဟက်ဆန်ကပါလက်စတိုင်းနဲ့မြန်မာမှာပြည်ပခါတွေဆက်လက်ဖြစ်ပွားနေမှုနဲ့လူအခွင့်အရေးချိုးဖောက်မှုတွေအပေါ်အလွန်အမင်းစိုးရိမ်မိတယ်လို့ထုတ်ပေါ်
ကိုကိုလသမဂ္ဂကိုတောင်းဆိုခဲ့ပြီးတန်းနဲ့ချီတော့အရတားတွေထိခိုက်စေတယ်လူသားချင်းစာနာမှုအကြက်တဲတွေကိုအရေးတကြီးဖြေရှင်းဖို့လိုတယ်လို့ဆိုပါတယ်ပါလက်စတိုင်းနဲ့မြန်မာပြည်သူတွေငြိမ်းချမ်းရေးရရှိစေရေးထိရောက်တော့အရေးယူမှုပြုလုပ်ဖို့ကုလသမဂ္ဂကိုကျွန်တော်တိုက်တွန်းခဲ့ပါတယ်လို့ မိုဟာမက်ဟက်ဆန်အားကိုအိုကာဘီနိုင်ငံသားရေးဝင်ကြီးဌာနကထုတ်ပြန်ချက်တစ်ခုအတွင်းပြောဆိုခဲ့တယ်လို့သိရှိရပါတယ်။မလေးရှားနိုင်ငံကနှစ်ထောင်နှစ်ဆောင်ကခုနှစ်မှာအာဆီယံဥက္ကဋ္ဌတာဝန်ယူဖို့ပြင်ဆင်နေလို့မလေးရှားနိုင်ငံနဲ့ကုလသမဂ္ဂကြားအလားအလာရှိသောပူးပေါင်းဆောင်ရွက်မှုကိုလကောက်ကအစည်းအဝေးမှာဆွေးနွေးခဲ့တယ်လို့သိရှိရပါတယ်။စက်တင်ဘာလ22ရက်နေ့မှာ30ရက်နေ့အထိကမ္
ဒီဇင်ဘာလမှာနိုင်ငံခြားရေးဝင်ကြီးဖြစ်လာပြီးနောက်ပိုင်းပထမဆုံးအကြိမ်တရားမှုဖြစ်တယ်လို့သိရှိရပါတယ်ရှင်။ နောက်ထပ်တရင်တပုံအနေနဲ့တိုင်ဖွန်းမုန်တိုင်းယာကိအချိန်ကြောင့်မိုးများရွာသွန်းပြီးရေကြီးနှစ်မြုပ်မှုနဲ့မြေပြိုမှုများကြောင့်စက်တင်ဘာလ29ရက်နေ့နံနက်ပိုင်းအထိတိုက်စုံသူ၄၃၃ဦးရှိကာခုနှစ်ဆက်ကိုဦးပျောက်ဆုံးနေဆဲဖြစ်ကြောင်းစစ်ကောင်စီကစက်တင်ဘာလ28ရက်နေ့ကတရင်ထုတ်ပြန်ခဲ့တယ်လို့တရင်ရရှိပါတယ်ရှင်။ရေကြီးမြေပြိုမှုကြောင့်မြို့နယ်ပေါင်း136ခုလုံး တသိန်း1358ကျောင်းစာတင်ကျောင်း3328ကျောင်းဘာသာရေးကျောင်း238ကျောင်းလမ်းတရပစ္စည်းမှု1316ခုလျှက်စစ်မီတိုင်း9612နဲ့စက်တွေရေးတိုင်း136နဲ့ဆက်နှစ်တိုင်းဆက်တွေရေးတိုင်း136လေးတိုင်းပျက်စီးခဲ့ကြောင်းသိရှိရပါတယ်။ဒါအပြင်စပါးဆိုင်အေက83,736ကျောင်းထိခိုက်ပျက်စီးခဲ့ပြီးနွားများအပါအဝင်တရိတ်ဆန်တင်းစုံမှု1,9500ရာလေးဆယ်6ကျောင်းရှိခဲ့ကြောင်းသိရှိရပါတယ်။ ရေကြီးနှင်းမြုပ်မှုနှင့်မြေပြိုမှုဒဏ်ခံဒေသများပြန်လည်တိဆောက်ရေးလုပ်ငန်းများကို2025ခုနှစ်မတ်လ9ရက်အပြီးဆောင်ရွက်ရန်မျှော်လင့်ထားကြောင်းလည်းစစ်ကောင်စီကဖော်ပြထားတယ်လို့သိရှိရပါတယ်။လက်တလုံးမြို့နယ်တချို့တွင်ရေပြန်ကျပြီဖြစ်တော်လဲကရင်နီပြည်နယ်၊ကယားပြည်တွင်ရှိမြို့နယ်များမှာရေနှင်းမြုပ်မှုများဆက်လက်ဖြစ်ပေါ်နေဆဲဖြစ်တယ်လို့သိရှိရပါတယ်။ရေကြီးမြေပြိုမှုများကြောင့်
ဒီဆုံးပြည့်စုံမှုအခြေအနေဟာစစ်တောင်စီကောက်ယူထားတဲ့အခြေအတွက်တာဖြစ်ပြီးလက်တွေ့မြေပြင်တွင်တည်ဆုံးပြည့်စုံမှုများမှာယခုထပ်ပုံမှုများပြားနိုင်ဖွယ်ရှိကြောင်းကယ်ဆယ်ရေးလုပ်နေသူများထံကတင်ပြရရှိပါတယ်ရှင် နောက်ထပ်တဲ့တဲ့ဘုံအနေနဲ့ရခိုင်ပြည်ကြောက်ပြူမြို့ထဲသို့ဝင်ရောက်နိုင်ရေးကျိလက်ဒေသကနေခံများငွေကျပ်၈သိန်းနဲ့အထက်ကိုပေးနေရကြောင်းဒေသခံပြည်သူများထံမှတင်ပြရရှိပါတယ်ရှင်။ကြောက်ပြူမြို့အဝင်စေမိုင်ခန့်အကွာဟိုင်ဝေးလမ်းမပေါ်တွင်စစ်ကောင်စီစစ်ဆေးရေးဂိတ်၄ခုတပ်မင်းရှိပြီးတကိတ်ကိုငွေကျပ်၂သိန်းအနည်းဆုံးပေးနိုင်မှာမြို့ထဲသို့ဝင်ရောက်နိုင်ကြောင်းဒေသခံတဦးထံကသိ
Wenjare, Sanchang, Chapu Awema, Gay Legu Lao Shire, the Gaygu and his own Chenatin Lao Biare, Mahoyan Pima Wimbu, Taram, Chowdalong Gayma, Nanai Lao Sisikaya Dilu, Sobadi Rak and Ugapio Wari, Behead and the Bekanga, Chapu Munega, Tainaji Yadapudim, a Yavo Luna the U, Chapu, New Pidu Seoma, Sekuda Mukan Yuan Dwaya Kaya, Sekong Sisik Dango, which and the Tainzi Bekaya Jam Tishia Bari, a Yavo Luna, a Pau the U, a Tashu Say Lao Shimetane, a Tat and Yasu and Yalu Luna Tangane Dwarano, Eda Saka Saki Diku, which တတိယခွဲကနေနှစ်တိုင်းအထိပြေးခဲ့ရတယ်လူနာကတိုးလို့လေးဖြတ်သွားတယ်လို့ဖြစ်နေလို့စင်ချောင်းဆရာဝန်ကကြောက်ပြူသွားမှရမှာဆိုလို့အရေးတကြီးသွားတာမြို့ဝင်ကိမှာအစစ်အစစ်တုံးနိုင်လောက်ကြတော့အဲ့ဒီကိမှာပဲတည်ဆုံသွားခဲ့တယ်စေယုံမရောက်လိုက်ဘူးဒီလိုပဲဖြစ်စဉ်တူတွေအများကြီးပါလို့ဒေတာခံတူကပြောပါတယ်စစ်ကောင်စီတပ်များက ကျောက်ပြူမျိုးပပလေရှေးပြင်ကုန်းပြင်များတွင်စစ်စေးရေးကိတ်အများပြားချထားတယ်လို့မိုင်းထောင်ပြီးအသွားအလာတင်းတင်းကြပ်ကန့်သက်ပိတ်ပင်ထားတယ်လို့သိရှိရပါတယ်စစ်ကောင်စီကမြို့ဝင်အထွက်ကိုတင်းကြပ်ပိတ်ပင်ထားတဲ့ခြားတွေတပိုင်းတနိုင်ကုန်ရောင်းကုန်ဝယ်ပြုလုပ်သူများနေမကောင်းမကျန်းမာသူများနဲ့အရေးပေါ်လူနာများမှာစစ်ကောင်စီစစ်စေးရေးကိတ်များရဲ့ငွေညှင်းမှုများကိုခံနေရတယ်လို့ဒေတာခံများထံကသိရှိရပါတယ်စစ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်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 ဒီနေ့ကတော့ဒီကနေ့ပဲ
Now that the end of all Nene, Gayan Navy, Lygo Munedre, Mobi, Yigarama, Jimia, Lutani, the Pian, Palutan, Yimia, Salamian, Danavi, a Guani Lodoji, Yamia, Pomo, Yabia Lajang, did up to the Tone, a Guani Vene to Miatanga, the Nayashi Varishim, Satamala, Sachayan, Winjemasa Dinga, Lygo, Dwayne, Yijimu, Yajong, Dwayneaga, Shima, Yoja, Dwajemishibe, Salamian, Daniza, Moya, the Muja, Palutan, Yimia, Taliashi, Ebian, Mobi, Yigarama, Jimia, Lutani, the Pian, Yijimu, Bomo, Suala, Jam, Tishiabari, He did a garo, Satan Nirome, Mombia, Pia, Piu, Piani, Nanko, Eri Jari, the Yualong, him, Yujarim, a good needy Luanida, Miaji Babelu, did I can be to the Uga Pio Barim? Like all ye big unini, the Brahita, the Mata Ugamu, him yas a lemon than the Adrim, meaning by ma, a yama, in Kamu, and him yoga jam to Shia Barim, Tabian, like all muni, drendrin, ye jimu jam, ne, a nim yoga pidumia. She will yanni a miado, Bianchini tiny dolly, Sunny eka, keke, lone penny yajang, Guni yamashi dolly, Lona mumishi dam, the daka miatanga, the dayashi variation. Now, so on the end of all in it, then I died, then I am unit, the indoji, you are a cheese, I sit down, see man, the bound lizzo, a cheese, I the sweet harris a camera, sit down with the dam yama, begin as a demala and a sang iron nima sadinga. Second song, what will be to Adam, make a young Piduka, where you bounce it down to Tama, to the Yashi variation. Don't let you want to win ya, they know second this can go, begin a bilama sadinga, why won't be so tight catch him, Chica? Yakuaka, so was a gamma, second in a young assage or winjama, second song, what will be to Adam to Shia barring. As so was a gango, Dakani sent to him, second zipa ma, the jam Daka mumia, a bent and below cabby, maybe in Siku, a mia piago, lay people catch on to Shia barring. Second see a dread, a tiga jar is a can to put your barring. Second, the danga, nidly say jobby, the dead long second son to a piraba, second son lala, in a young assay lausi barring. Second, cushion and be to be to a second with the tarico, don't like it a query, like lamp, so Dakani barrelo, make a young piduka way, once a jam day, Pianjahi down with she to the gap your barring. They know the gamma, Tokola, so was the country, the poor Miani, don't like it a query, Banjo, Jiwa, and Edwin. T
ထိတွေ့တိုက်ပွဲများဆက်လက်ဖြစ်ပွားနေတဲ့အတွက်ခရီးသွားပြည်သူများအနေဖြင့်တတိထားသွားလာကြရန်လည်းမြေခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတကတတိပေးထုတ်ပြန်ထားတယ်လို့သိရှိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်များဆုံးခွာသွားတဲ့တိန်းသောစခန်းဟာ 1983年，广东省山东区台湾木边里的一个家里，虽然是看不着的，是也罢了。等到时间打开门后，没有打人就也收下安全机，该关也关机，他那MOD，但是他那等奶奶过给母熬洗，免开眼，比都该关也不帮是讲的呢，是讲那都该不帮打开开前，不讲的呢也是罢了，是。